အားလုံးပဲမင်္ဂလာပေါင်းနေပြည့်စုံကြပါစေ user review tech channel ကနေပြီးတော့ပြန်လည်းကြိုဆိုလိုက်ပါရစေကျွန်တော်တို့ဒီဖုန်းတုံးကိုဘာနဲ့နဲ့သုံးတင်လဲဆိုတော့မိကုံးကိုကျွန်တော်တော်တော်များမေးကြတာပေါ့နော်ဆိုတော့ကျွန်တော်ဒီမိကုံးကိုလည်းမဖြေပေးဖြစ်ဘူးလို့ပဲပြောရမှာပေါ့နော်ဆိုတော့အခုချိန်မှာဆိုရင်ဒီအပိုင်းမှာကျွန်တော်အလုပ်ကိစ္စလေးတစ်ခုသွားနေရင်းနဲ့အဲဒီအလုပ်ထဲကညီလေးမေးတဲ့မိကုံးလေးကကျွန်တော်ခေါင်းထဲမှာလာပြီးတော့စွဲနေတယ်ပေါ့နော်ဖုန်းတုံးကဘာနဲ့နဲ့လောက်သုံးတင်လဲဘာနဲ့နဲ့လောက်ခံလဲပေါ့နော်ဆိုဒီမေးခွန်းကိုဒီနေ့မှာတော့ကျွန်တော်အဲ့ဒီဒီအင်ဂျီလေးမေးတဲ့မေးခွန်းကိုကျွန်တော်ကြားပြီးတဲ့အချိန်မှာဆိုလို့ရှိရင်နည်းနည်းလေးစိတ်ထဲမှာပေါ့နော်အေးဟုတ်တယ်ပေါ့နော်ဖုန်းတုံးကဟိုတာမန်လူတယောက်ဆိုလို့ရှိရင်ဘယ်နှစ်နှစ်ပဲသုံးတင်လဲဘာညာဆိုပြီးတော့သူတေချာတိမှာမဟုတ်ဘူးလို့ဒီဗီဒီယိုလေးတစ်ခုတော့ငါတေချာပြန်လုပ်တင်တယ်ထင်တယ်ဆိုပြီးတော့ကျွန်တော်ခေါင်းထဲမှာတွေးမိတဲ့အကြောင်းဒီနေ့မှာဆိုလို့ရှိရင်တော့ကျွန်တော်ဒီဗီဒီယိုလေးကိုလုပ်ပြီးတော့လာပြီးတော့တင်ပေးတာပေါ့နော်ဆိုတော့ကျွန်တော်တို့ဖုန်းတုံးကိုဘယ်နှစ်နှစ်သုံးတင်လဲပေါ့နော်ဒီနေရာမှာကျွန်တော်တို့ခွဲပြီးတော့ပြောဖို့ရှိတာက Android Pad နဲ့ iOS Pad ဆိုပြီးတော့ပဲထုံးစံအတိုင်းပဲနှစ်ပိုင်းခွဲပြီးတော့ပြောရမှာပေါ့နော်။ဘာလို့နှစ်ပိုင်းခွဲပြီးပြောရမလဲဆိုတော့အဲ့ဒီမှာမေးစရာရှိတယ်ဗျာ။ဘာလို့အချိန်တန်လို့ရှိရင်ဒီ iOS နဲ့ Android နဲ့ခွဲရဲစီကိုပဲပြန်ပြီးတော့ရောက်လာတာလဲပေါ့နော်။အကုန်လုံးသိကြတဲ့အတိုင်းပဲတစ်ဖက်က iOS အကြောင်းနဲ့ပဲကျွန်တော်တို့စပြီးတော့ပြောမယ်။ iOS ကနှစ်ပေါင်းများစွာ update တွေကိုပေးနိုင်တယ်ပြီးတော့အကြမမြန်အောင်ဗျာဒါပွင့်ရင်ပြောတာဖုန်းဒီ iPhone လုံးကိုသုံးလိုက်လို့ဗျာဥမာအခုချိန်ဒီကို iPhone 11C လောက်ကိုသုံးနေတဲ့သူတွေကိုမေးကြည့်ကြသွားတယ်နှေးသွားတယ်လို့ခံစားရလားလို့ပြောလို့ရှိရင်သူတို့ကမခံစားဘူးဒီတိုင်းပဲလို့ပဲဖြေမှာဒါပေမဲ့တစ်ဖက်က Android ကအဲ့လိုမဟုတ်ဘူး Android ကဘလောက်ကောင်းတဲ့ဟို flagship series တွေပဲဖြစ်ဖြစ်နှစ်နှစ်လောက်ဆိုလို့ရှိရင်တော့ကြသွားတတ်တယ်ကျသွားတယ်ဆိုတော့အခုနောက်ပိုင်းကဒါအကျနည်းနည်းနှေးသွားတာအရင်တော့ဆိုလို့ရှိရင်ဒီထက်ပိုမြန်တယ်ဟိုတစ်နှစ်လောက်ဆိုလို့ရှိရင်ဖုန်းက၄ပင်ပြီးတော့ဟန်းပြီးတော့သုံးရတာဘလို့မဟုတ်အဆင်မပြေတော့တဲ့အထီကိုဖြစ်တတ်တယ်ပေါ့နော်အဲ့ဒါကအဲ့လိုမျိုးတွေဖြစ်တတ်တယ်လို့ကျွန်တော်ကအခုချိန်မှာ iOS Band နဲ့ Android Band ဆိုပြီးတော့ကျွန်တော်ခွဲပြီးတော့ပြောပြတာဟုတ်ပြီကျွန်တော်တို့ iOS Band နဲ့ပဲကျွန်တော် iPhone တွေဘာပေါ့ဗျာပွင့်လင်းပြောမယ်ဆိုတော့အဲ့ဒီဘက်ကိုအရင်သွားပြီးတော့ပြောအောင်ဆိုတော့ iPhone တွေကိုကျွန်တော်တို့သုံးမယ်ဆိုလို့ရှိရင်သိကြရဗျာအခုချိန်ဒီကို iPhone 6s တို့ CS Plus တို့သုံးနေတဲ့သူတွေအများကြီးဒူးနေတည်ရှိနေသေးတယ်။ဘာလို့သုံးနေရလဲဆိုတော့ update ရလို့ဖုန်းကအခုချိန်ဒီကိုနောက်ဆုံးထွက်တဲ့ update version တွေရော software တွေနဲ့ရောရင်မောင်တန်းပြီးတော့သုံးနိုင်နေသေးလို့ဒါအကုန်လုံးကအခုချိန်ဒီကိုအဲ့ဒီ iPhone 6s တို့ CS Plus တို့သုံးနေသေးတာပေါ့နော်။ဟုတ်ပြီ။အဲ့ဒီနေရာမှာကျွန်တော်တစ်ဖက်က Android ဘက်နဲ့သွားရှင်းပြီးတော့ကြည့်မယ်။လွန်ခဲ့တဲ့အဲ့ဒီ iPhone 6s တို့ CS Plus တို့ series လောက်နဲ့အတူတူထွက်ခဲ့တဲ့ဖုန်းတွေအခုချိန်ထိဘယ်သူမှသုံးတယ်လို့မရှိဘူးဗျာဒါ 100% သိကြတယ်သုံးတယ်ဆိုလို့ရှိရင်လည်း iPhone ကိုဖုန်းပြောရုံတော့ပဲသုံးမှာကြံတော့ဘလို့မှကိုသုံးလို့ရမှာမဟုတ်ဘူးစုပ်ပြက်ပြီးတော့ဟိုလိုင်းရလည်းမကောင်းပြီးတော့အဲ့ဒီဖုန်းကြီးကလည်းဟန်းလစ်နေအဲ့လိုပုံမျိုးဖြစ်နေမှာတေချာပေါ့ကောအဲ့ဒါတွေကြောင့်ကျွန်တော်ကခုနစကားကိုပြန်ဆွဲပြီးတော့ပြောရမယ်ဆိုလို့ရှိရင်ဒီဖုန်းတွေကဟိုဖုန်းလုံးဘယ်လောက်တကြသုံးတယ်လဲဆိုတဲ့ဥစ္စာက iOS နဲ့ Android နဲ့ကွာပြီးတော့ပြောချင်တယ်လို့ပြောတာiPhone ဘက်မှာဆိုလို့ရှင်များအခုချိန်ဒီကိုတုံးလို့ရနေသေးတယ်အခုကျွန်တော်ခုနပြောတဲ့စကားကိုနားထောင်ကြည့်လိုက်မယ်ဆိုလို့ရှင်အဖြေအားထွက်နေပြီဗျာအခုချိန်ဒီကို iPhone 6s တို့ CS Plus တို့ကိုတုံးနေတဲ့သူတွေရှိနေတယ်ဆိုကြတဲ့အဟောကဒါက long term အရန်ကောင်းလို့ပြီးတော့နောက်ထပ်တစ်ခုကကြတော့ဒီဖုန်းရဲ့ update တွေပေးနေသေးလို့ဒီဖုန်းကမကျသွားသေးလို့အဲ့ဒါကြောင့်လဲဖို့မလိုသေးဘူးထင်လို့လူတွေအကုန်လုံးကဒါကိုပဲဆက်သုံးပြီးတော့မလဲသေးတာပေါ့ဘာလို့ Android တွေကခဏခဏလဲနေလဲဆိုတော့ကျွန်တော်ခုနကပြောသွားသလိုပဲနှစ်နှစ်လောက်နေလို့ရှိရင်ဟို display တွေလစ်လာတာမျိုးတို့ပြီးလို့ရှိရင်ဖုန်းကြီးကဟန်းလာတာမျိုးတို့ပူလာတာမျိုးတို့ update တွေမရတော့တာမျိုးတို့အဲ့လိုမျိုးတွေဖြစ်လာတဲ့အတွက်ကြောင့်အစ်စ်တော့ device တခုကိုလဲပြီးတော့သုံးမှအဆင်ပြေတဲ့အတွက်ကြောင့်တို့ကလဲလဲပြီးတော့သုံးတာပေါ့နော်အဲ့ဒါကြောင့်ညီကုန်းပြန်ပြီးတော့အချင်းချင်းပြီးပြန်ပြောပြရမယ်ဆိုလို့ရှိရင် iPhone ကိုင်တဲ့သူတွေအတွက်ကတော့အများတိုင်းလဲဖို့မလိုဘူးပုံမှန်ဖုန်းလုံး9နှစ်လောက်တော့ AC ပိတ်ပြီးတော့ကင်ပြီးသုံးလို့ရတယ်ဗျာဒါပေမဲ့ Android ဘက်ကနေတဲ့သူတွေ Android ဖုန်းကင်တဲ့သူတွေဆိုလို့ရှင်တော့ထန်ကုန်ထန်ကုန်ဗျာ2နှစ်3နှစ်လောက်ဆိုလို့ရှင်တော့ဖုန်းလုံးကလဲကိုလဲရမယ့်အနေအထားရောက်သွားပြီပေါ့နော်အဲ့ဒါကြောင့်ကိုကင်တဲ့ device ပေါ်မူတည်ပြီးတော့ iPhone ကင်တဲ့သူတွေဆိုလို့ရှင်တော့ဖုန်းလုံးကအနည်းဆုံး3-5နှစ်လောက်ထိ AC ကင်လို့ရတယ်တစ်ဖက်က Android တွေဆိုလို့ရှင်တော့
နည်းနည်းလောက်နေလို့ရှိရင်တော့လဲတာအကောင်းဆုံးပဲလို့အကြံပြုလိုက်ရင်းနဲ့ပဲဒီနေ့ဗီဒီယိုလေးတော့တော့ပါပဲလူချင်းမင်းတို့ရောအခုလက်ရှိ iPhone ကင်နေတဲ့သူတွေဆိုလို့ရှိရင်ရောကိုယ်အဒီလက်ရှိသုံးနေတဲ့ iPhone ဘယ်လောက်ထိကြာပြီလဲဘယ်လောက်ထိကင်မယ်လို့စဉ်းစားထားလဲပြီးတော့ Android ဘက်မှာဆိုလို့ရှိရင်ရောကင်ခဲ့တဲ့သူတွေဆိုလို့ရှိရင်ရောကျွန်တော်ကပြောထားတဲ့အချက်တွေနဲ့ကင်ညင်မှုရောရှိလားဘယ်လိုမျိုးထင်မြင်စားမိတာလေးရှိလဲကိုယ့်ရဲ့ထင်မြင်စားချက်လေးတို့အောက်က comment ထဲမှာဝင်ပြီးတော့ရေးသွားပြလို့ရပါတယ်ကြည့်ချူပေးခဲ့ကြတဲ့အူတယောက်ချင်းတောင်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့ channel လေးကိုကြားနေတဲ့တဲ့ဆိုလို့ရှိရင်တော့ like and subscribe button နဲ့ပဲကူညီပေးပါကျွန်တော်နောက်ထပ် video တစ်ခုကြမှာပြန်လည်ဆွေးနွေးကြတာပါ